စကိုင်းတိုင်းကလေးမြို့မှာကလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလေး PDF နဲ့စစ်ကောင်စီတပ်တို့အကြားပုံမူတင်းမာလာတဲ့စစ်ရေးပြည်ပခါတွေအတွင်းစစ်ကောင်စီတပ်ရဲ့နယ်မြေရှင်းလင်းမှုကြောင့်လူပေါင်း1000ကျော်လောက်အိုးအိမ်ဆွန့်ခွာထွက်ပြေးနေရပါတယ်။ဒါပြင်စတေမာလာ6ရက်နေ့ကလမ်းဘေးမှာတပ်ဖြတ်ခံထားရတဲ့ဒေသခံ10ဦးရဲ့ရုပ်အလောင်းတွေကိုရှာဖွေတွေ့ရှိခဲ့တယ်လို့ဒေသခံတွေက RFA ကိုဒီကနေ့ပြောပါတယ်။ရေရှင်ချေရွာနီးကလမ်းဘေးတွေမှာကြည်ဒဏ်ရာတွေနဲ့တည်ဆုံနေတဲ့အဲ့ဒီရုပ်အလောင်း10ခုကိုမိရှုတကြိုပေးခဲ့ရတယ်လို့လုံချုံရင်းရအမျိုးဖော်လို့တဲ့ရေရှင်ကြီးရွာဒေသခံကပြောပါတယ်။ရှစ်လောင်းအတည်ပြုလို့ရတယ်ဗျ။ဒေသခံ3လောင်းကတယောက်ကမိမကနေမဟုတ်စားကျူးခန့်လို့အဲ့ဒါပြန်လာရတယ်ဗျ။အဲ့ဒါနေတာနှောင်းလေးကြတော့မှတ်ခုကြီးပြေနေတော့ဒါလည်းရင်ထပ်ဒီဘက်မှာတန်ခါကြီးနဲ့မှတ်ခုကြီးပြေနေတာတွေ့ရတယ်ဗျ။စစ်တပ်ကနေပြစ်သွားတဲ့အနေထားဗျ။ဝတ်စားကြီးပြန်လာမှသူ့ကိုဖမ်းချုပ်ပြီးတော့စီးပြီးမှဖြစ်လိုက်တာလေးဗျ။တယောက်ကတော့တလောင်းကသူကအဲ့ဒါကျတော့နွားကြီးကဒီဥပဒေတစ်တခါကျတော့နွားရီအဆမစားမှာစိုးလို့ဆိုပြီးပြန်တော့ရတယ်ပြန်တဲ့ခါကျတော့သူနဲ့အဲ့ဒီစစ်ဘက်ကနဲ့တွေ့ပြီးမှသူ့ကိုရိုက်နေမင်းမင်းပြီးတော့ဒါမျက်စာလင်းတော့အလောင်းမတွေ့လည်းပဲတော့ရတယ်အဲ့ဒါကတော့ဖူးအိုလို့ခေါ်ရတယ်နောက်တစ်ယောက်ကအဲ့ဒါကျတော့တရားနာမှာပြင်းခံနေတယ်ဒီကလာဒီထန်းခံထန်းကခံရလားတော့မသိဘူးအဲ့ဒါတော့မျက်နှာငင်းနေတယ်ဗျဒီနေ့မနေ့မိတရိုးလည်းပြောတယ်အဲ့ဒါမျက်နှာငင်းနေတယ်တခြားရွာကအဲ့တဲ့ဒီလမ်းဒီကနန်းကိုနန်းခုတ်ကိုလာရင်းနဲ့အဲ့ဒါကိုရွာသားတွေတော့မဟုတ်ဘူးကနာမည်တွေကတော့တိကျမသိဘူးကဒီရုံလောင်းရှစ်ခုထဲမှာရေရှင်ရွာက3ဦးနဲ့အခြားရွာက2ဦးဟာသူတို့ရဲ့လုပ်ငန်းခွင်တွေကိုတွာလာရကနေပြစ်ခတ်ခံရလို့တည်ဆုံခဲ့ရပြီးကျန်3ဦးကတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေဖြစ်တယ်လို့ဆိုပါတယ်ကလေးမျိုးနဲ့မိုင်ပေါင်း30ကျော်ဝေးတဲ့ရေရှင်အင်ဂျွန်ကြောက်ဖူးဒိုးနွယ်စတဲ့ကြီးရွာကြီးတွေမှာပြီးခဲ့တဲ့စက်တင်ဘာလ3ရက်နေ့ကလေးကကလေးပြည်သူ့ကာကွယ်တပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေပြင်းထန်နေတာပါအခုတွေ့ရှိခဲ့တဲ့ဒေသခံတွေရဲ့ရုပ်လောင်းတွေဟာအဲ့ဒီနေ့ကပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေရဲ့တိုက်ခတ်ခံရမှုကြောင့်စစ်တပ်ကတပ်ဖြတ်ခဲ့တာဖြစ်နိုင်ကြောင်းဒေသခံတွေကပြောကြပါတယ်စက်တင်ဘာလ9ရက်နေ့မနေ့ကတော့ကလေးမြို့နယ်တောင်ပိုင်းဒိုးနွယ်နဲ့ကြောက်ပူကြီးရွာကြားမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကလေးပြည်သူ့ကာကွယ်တပ်ဖွဲ့ကမိုင်းဆွဲတိုက်ခတ်ခဲ့ရမှာပြစ်ခတ်မှုတွေဖြစ်ပွားခဲ့လို့ကလေးမြို့မှာရှိတဲ့ဒေသကုကရေးစစ်ဌာနချုပ်ဒါကာဆာနဲ့မြို့တော်ခမ်းမနီးကမြို့နယ်ရေစကန်နီးမှာဘုံခွဲတိုက်ခတ်မှုတွေလုပ်ခဲ့ပါတယ်စက်တင်ဘာလ3ရက်နေ့ကနေမနေ့ကအထိတိုက်ခတ်မှုတွေအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်12ဦးသေဆုံးပြီး10ဦးထက်မနည်းထိခိုက်ဒဏ်ရာရခဲ့တယ်လို့ကလေးပြည်သူ့ကာကွယ်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်ဒါပေမဲ့ဒီအရေးအတွက်နဲ့ပတ်သက်လို့ RFA ကတိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးကလေးမြို့နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အင်ဂျွန်ရေရှင်ကုတ်ကိုလေချာရှာတော်ဒိုးနွယ်တင်သာအရှိစီကြောက်ဘူးကြောက်ဆယ်ကြောက်ပြုတ်စတဲ့ကြီးရွာပေါင်း10ကျော်ကဒေသခံတွေထွက်ပြေးတိမ်းရှောင်နေရတာဒီနေ့ထိဆိုရင်လူပေါင်း1000ကျော်လောက်ရှိပြီဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကကြီးရွာတွေအတွင်းတက်ဆွဲပြီးဖမ်းဆီးတာတွေရှိနေလို့နေရက်ကိုပြန်ဖို့ခက်ခဲနေတယ်လို့လည်းပြောကြပါတယ်စစ်ကောင်စီတပ်ကရက်ရွာထဲမှာတက်ဆွဲထားတာအချိန်ကြာလာနဲ့အမျှထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံတွေအတွက်စားနပ်ရိခာနဲ့စေဝါရဖို့ပုံမူခက်ခဲလာတယ်လို့လည်းလုံခြုံရေးအမျိုးဖော်လို့တဲ့ရရှိကြီးဝါသားတူကပြောပါလေ။ you are learning what the group အတန်ကြာရင်ထွက်ပြေးရတော့ကြောက်လို့ you are telling me ညာတာတွေရတော့တော်ခဲမှညာတာတွေရတော့တော်တော်လေးရှင်းရတယ်ရ။ညီကောင်းညီတန်းမတော်အောင်ရှင်းချင်းရှင်းတတ်တတ်ညီရတယ်ရ။ဒါအဲ့ဒီမှာအစ်စ်ကြီးရဦးလေးလည်းပါကြတယ်ရကြောက်လို့ပြေးကြရတာ။မင်းမသားလေးနဲ့ကလေးငယ်တွေပြောပေါ့ဗျာ။အလွာပေါင်းဆုံးအမျိုးမျိုးပေါ့။နောက်ပြီးတော့မှ you are telling me ဆိုလို့ရှိရင်လည်းအချို့အိမ်ကြီးကတော့မိမိကိုသူတို့လူကျင်တဲ့ဒီစီးကိုဖောက်ယူသွားတယ်လေတွေ့ရတယ်ဗျ။ဒီရထဲဆန်ကြယ်တွေလည်းယူသွားတယ်ဗျ။ဆိုတော့များတယ်အဲ့ဒီဆန်ကြယ်တွေပြီးပြီးတော့မှမြောက်ကကလေကြာကုတ်ကိုရွာကြီးကိုထွက်သွားတယ်ဗျ။အမြဲလက်နဲ့ကြည့်ရတော့ညီရန်ကိုကြားနေရတယ်ဗျ။လက်ရှိမှာလဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကအင်ဂျွန်လေချာဒိုးနွယ်စတဲ့ကြီးရွာတွေကနေအိမ်တွေမိရှုဖျက်ဆီးတာတွေရှိနေတယ်လို့စတင်ဘာလ6ရက်နေ့ကတင်းသားကြီးရွာသား10ဦးရှိစီကြီးရွာသား3ဦးဖမ်းဆီးခံထားရတယ်လို့စက်တင်ဘာလ9ရက်နေ့မနေ့ကလည်းအရှိစီရွာသား3ဦးထပ်မံဖမ်းဆီးခံထားရတယ်လို့ဒေသခံကြီးရွာသားတွေကပြောကြပါတယ်။ဒေသခံတွေပိုင်ဆိုင်တဲ့ပစ္စည်းတွေပါဖျက်ဆီးခံရတာတွေလည်းရှိနေတယ်လို့လုံခြုံရေးအမှုဖော်လို့တဲ့တင်းသားကြီးရွာကံတူကပြောပါတယ်။တော်တော်ပူပါရောက်တဲ့မူရီရလည်းရွာနဲ့တော်တော်ဒုက္ခရောက်တဲ့အချမ်းမကြီးရောအမျိုးမျိုးပဲဒုက္ခရောက်တဲ့ညာလည်းဒါတအားဒုက္ခရောက်တဲ့ညာလည်းမူရီရဒါအသေးလို့ကျွန်တော်တို့ဒီဒုက္ခရောက်တဲ့လူကြီးကတော့ကျွန်တော်တို့ဒီမှာနှိပ်ကွက်မယ်လို့သူတို့ပြောထားတဲ့ညွာတွေကကျွန်တော်တင်သားတွေပါလေလို့မဟုတ်ဘူးလေတင်သားကြောက်ဖူးဒိုးနဲ့အရှိစီဒီပါတယ်လည်းညာလည်းအရှိစီလည်းဒီပါလုံးဖွဲ့ပြရတာဒီသူတို့ညွာကဒီငယ်သူ့ကို
ီကဘီတခါကဖမ်းလို့အဲ့ဒါဖမ်းလိုက်လို့အဲ့ဒါနေမှဒီဒီရှိရှိလာနေတဲ့ဆိုမှာအကုန်လုံးညာလုံးညာလုံးချက်တကောင်ဆက်နေတူလို့ကြီးချုပ်ပြီးကြတာတရားလို့ဒီသူကကိုတက်ဖွဲ့ဝင်တွေနဲ့စည်ရဲတင်းမှမှုတွေရှိနေတာကြောင့်စစ်ကောင်စီတက်ဖွဲ့ဟာအရှိစီးတင်းသားနဲ့ဒိုးနယ်ရွာတွေမှာတက်ဆွဲပြီးအခြားကြီးရွာတွေကိုဝင်ရောက်စီးနှင်တာတွေရှိနေတယ်လို့ကလေးမျိုးဝင်မှလည်းလုံချုံရွေးကိုပုံမူတင်းကျပ်စစ်ဆေးနေတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတက်ကအခုလိုလုံချုံရွေးတင်းကျပ်မှုတွေကြောင့်ဒေသခံတွေကစိုးရိမ်နေကြတယ်လို့လုံချုံရွေးရအမျိုးပေါ်လို့တဲ့ကလေးမျိုးကန်တူကပြောပါတယ်မြို့ပေါ်မှာတော့နေရာနဲ့ပေါ့သူတို့လုံချုံရွေးရှိတဲ့နေရာတွေမှာဘုံပေါက်ကွဲမှုတွေဖြစ်တယ်ခင်ဗျာနေရာဆိုရင်3နေရာ4နေရာလောက်အဲ့ဒါပြီးတော့ကျွန်တော်တို့အဖမ်းဆီးလည်းရှိရကြမြို့ပေါ်မှာဖမ်းနဲ့ဖမ်းခံရတဲ့လူတွေကျွန်တော်တို့မြို့ထဲမှာဆိုရင်တော့သူတို့ကအဲဗန်တို့သူတို့ရုံးရှိတို့ဘာလို့သူတို့ရက်စကန်ရုံးရှိတို့ရက်စကန်ရှိတို့ဘာလို့မှသူတို့အဲလုံချုံရင်းကြီးတော်တော်များများချတာကြသူတစ်ပြင်းတော့အဟိုးကပိုဆိုးတာရက်ဝတ်တွေနဲ့ကြနေရာတိုင်းတို့သူတို့လိုက်လံစုံစမ်းထောက်တန်းနေတဲ့ပုံရှိရကြရဝတ်တယ်ဆိုရင်မူလာရှိရပါဗျာဒီကတားတယ်မှာကျွန်တော်တို့လုံခြုံမှုမရှိဘူးလို့ခံစားရတယ်ဗျာကျွန်တော်တို့တခုခုအပြင်ကိုထုတ်ဝဲကြည့်မှာမှဖုံးနေပါလေအိမ်မာကြီးပါကြီးထားခဲ့ရမှာအိမ်မာကြီးပါကြီးထားရင်မှပြင်ထွက်အပြင်ထွက်ရတယ်ဗျာကလေးမျိုးမှာဖြစ်ပွားနေတဲ့တိုက်ခတ်မှုတွေနဲ့ပတ်သက်လို့စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဘူချုပ်စောင်းမင်းထွန်းကို RFA ကဆက်သွယ်မေးမြန်းမှုစူးစမ်းခဲ့ပေမဲ့အကြောင်းမပြန်ပါဘူးကလေးမျိုးနဲ့မှာဆက်အနာသိမ့်ပြီးတဲ့နောက်မနေ့ကအထိစစ်ကောင်စီတပ်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲပေါင်း20နီးပါးဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီလက်ချက်နဲ့တိုက်ဆုံခဲ့ရတဲ့ပြည်သူတွေကတော့မနေ့ကအထိ50ကျော်တိရှိနေပြီးဖမ်းဆီးခံထားရသူတွေကတော့100ကျော်တိရှိနေတယ်လို့ပြောပါတယ်ကလေးမြို့မှာလူဦးရေ4သိန်းနီးပါးရှိပြီးတော့မြို့ပေါ်မှာ1သိန်းခွဲနဲ့ကျေးရွာပေါင်း60မှာ2သိန်းခွဲနေထိုင်ကြတာဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရကစက်တင်ဘာလ9ရက်နေ့မနေ့ကပြည်သူတော်လှန်ရေးစတင်ကြောင်းကြေညာခဲ့ပြီးတဲ့နောက်ကလေးမြို့အနီးတစ်ဝိုက်မှာတိုက်ပွဲတွေထပ်ဖြစ်လာနိုင်တာကြောင့်ဒေသခံတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနေထိုင်တဲ့အဆောင်တွေနာနေထိုင်သွားလာခြင်းမလုပ်ဖို့ကလေးပြည်သူကာကွယ်တပ်ဖွဲ့ဝင်တွေကသတိပေးထုတ်ပြန်ထားပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC မြို့တော်ကနေတင်ဆက်ပေးခဲ့တာပါ